မဆွေရဲ့မြမာတန်တဲ့အစီအစဉ်လေးနောက်ဆုံးတည်းစနစ်တစ်ပုံနေနဲ့ဘရော့ယူနိုင်တဲ့နှစ်ပတ်ဆန်းဆွဲတည်းစနစ်နဲ့တည်ဆုပ်ဖြော်ရေးဖို့စိတ်ကူးထားပါတယ်ဒီတည်းစနစ်လေးမှာမဆွေရဲ့မိခင်ဖြစ်တဲ့ဘူရဲ့တည်ဆိုးသူကြောင့်မြင်ခင်မဆွေနဲ့အတူမဆွေရဲ့ညီမငယ်လေးရဲ့ညီနွားလေးပြီးတော့ဒူပါဝင်ပြီးတော့တည်ဆုပ်ဖြော်ရေးပြီးမှာဖြစ်ပါတယ်နောက်တော့တက်ဆင်ကြည့်